လာတော့ရွာလာတော့တာလာတော့စကားများကိုဂုံပြုလေကျွန်တော်လူငယ်ဖန်တီးချင်းလာကြောင်လေလာတော့သားများရန်ကုန်ရောက်တော့ ပြောချင်မှာဘူးဗာကြီးဖေဟာမတော်လည်းဟေ့မူးတော့မှာရေရှိရတာဟဲ့မပြောချင်မှာဘူးဗာကြီးဖေဟာကျုပ်ပြမူးနာမှာဆဲလိုက်တော့မှမတော့ဘူးငယ်ပါဘူးခင်ဗျာဟာဘာကြောင့်လဲဟာငါကောင်ရွာကျဆဲလိုက်မိဘွားကြောင့်မူးထပြီးမီးလောင်နေမှာဖြစ်ဟေးဟောဗျာဆရာရွာကကိုသားတစ်ထည့်ကြီးပါလားဟာဟုတ်ပါဗျာမင်းတို့ရွာမှာမူးရွာတယ်ဆိုလို့မူးဘလို့များတုံးလာကြည့်တာလေ มูจ้องน่ะไม่เปล่าเนี่ยเลยเปียหือยัวเรมูก็พากระดุ้นฉิวไม่ยี่อูมั้ยเปียหุบเตลียัวชะเรมูก็เลยจี้อูมาบ่อืมมูซุมาจะเรเมยอีบอกก็มาเหมียวมาอ่ะเปียฮ่าหุบปี้เปียวเค้ามาโหลหล่าตอตามาเปี่ยวไล่มาเพียงเปียเกเปียวล่ะเปียเอ้อะกุโซจุ๊ดโตหล่าร้อวะเล่เนี่ยตะเนลงนี่ โมก็เมียยีก็มะลาลุปิ้วถ่าได้สภาขึ้นนี่จี้ไล่มุล่ะวาไล่ฉอกไล่ท้าเปียติงงานนี่ผ่นขึ้นท้าดล่ะอ้อมไม่ยาเด้เปียเอ๊ะกูปုံใต้งาซื้อยินฉี่ดอะลิแผ่ๆย่องลายาจายินไม่ย่ารองปอกซี้เน่แผ่ย่องยามันไม่ตีบ่าวค่ะดิเส้นมองบาจี้พี่ว่าบาจี้พี่โรงเงินก็กูโหลโมข่องยีชาผิดพูดดล่ะลูกว่าฮะกูโหลผิดพูดเวซิเด้เปียเอจี้เยเยโซรากะเล่เด้มาเซ็นท่อลุดอกไม่มีเบ้แม้กูขึ้นมาดอลิ ဘာကြီးဖြိုးလို့ငငယ်ကခေရင်ကရေတွေကဆင်ထောက်လို့တော့မမိပဲမဲ့အခုခင်မတော်လေရင်သားဖို့တောင်မှမရှိတော့ဘူးဗျအေးဒါကြောင့်လေဒုက္ခတုံးကစဘာပင်တွေကဆင်ဝင်ရင်တော့အကောင်လိုက်ပြောက်တယ်ကွာဟာစပယ်နန်တွေကလည်းထွားလိုက်မြင်းလိုက်တာကွာဟာသကြာမင်းဖင်တက်ဆောင်မှာတော့ဆိုးရသေးတယ်ကွာသိလားဒါလို့ဆိုရင်ဘာကြီးဖြိုးလို့ငငယ်ကအလူတန်းတွေကပေါ်မှာပေါ်တော့ဟာအလူတန်းပေါ်တော့မပြောပါနဲ့ကွာခေ
对，好对。哎，就这原理，今年木工这个罗拉比亚，考龙当目标呢，几十年越过哩，就多咱当嘛，家不看呀。嗯，都去东啊，刘丹瑞说那个包来的瓜，叫我古老的所以，半夜又要路下里扒皮个，包工嘛咯，所以也来哈。好嘛吧，好嘛吧，就这看不着哩，这罗木把我们把一票呀。啊，刘丹下路路的多嘞，嗯，叫我古老的哩。等俺有呢，这么灵活的嘛，没够我们俩熬不下来片。好的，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 把你就要干。哎，莫个空下来听，都拉着嘛，今年没包这个了，忙的当上顿，他都来熬不下来。好的，把你就一，就一那批个没到那里哈，卡拉达里那是一不为忙的啦，熬不下来片。哦，哎，那还便宜，好吧，别，本来来过，我那个别了啦，十八个六个水了不啦哈，我不要往那个八一票呀，
ตัวเราก็มีบาตบอดูได้ยีซาคันวนอ่ะตะโลเลิกก็นอกก็ต้นปีนี่ไล่ถ่าลิสะบิงก็ตะลั้นลงเปรยแม่ตะอ้อนี่อ่ะบาเปียเอ๊ะฮะหอบยาดาอเปียนจะเปียนเนาะลิอ่ามีบาตบอมันดูได้ยีซาคันชิงกันอ่ะตะโลเลิกก็ยินบักกูจ้ากันต้นไล่โหลลิโอ้นีนี่สะบิงก็ตะพี่ๆนอกเปียนตั้วเปียตะเล่นี่บาโอ้ห่าป่องเยอะอ่ะเม็งก็บาจิรู้สะบิงเนี่ยวะเล็กกูบาตั้วหลุดตาโหลไม่ปอดินตั้วหลุดตาบาเอ๊ะเม็งก็เปวขี้ตั้วแม่ใส
ยีกี้อ่ะเมียนี่ว่ายังงูจุ๊บตั้วไปอลุชาไม่รู้ป่ะโหจีแลลุบออุ้มงี้อ่ะยังงูย่อมมากะไดขันเนี่ยบ่อุ้มเลยกว่าไอ้สามสีบาวูกูจีบาตุกกาดีลาร้อยามงูไก่ขันอะไรดิยังงูมากะไดขันอะมาอยู่บ่เลยบาเลยยาวมาหุ๊ดแมล่ะเอ้หุ๊ดดิอ่าหุ๊ดกองแกจีกองเนี่ยนมไม่สิหนมามาสิบาเลยตั้วบ่ อะไรเนี่ยสอบเยอะแกอ้ายฮัลโหลบาบูจีจนบากูเนี่ยมาไม่ป่าวเลยตัวบ่ตัวกันเยอะเลยโอ้ใช่เจนโนปลูไม่อยากกว่ากันเลยกูนี่เนี่ยมันไม่ป่าวตัวท้ากะลาจีก็อตาก็เลยแม้ไล่อ่ะจีแกมาลาไว้ญามามีด้วยซาบมวยดาตะอ้อมไม่อ่ะใส่แกโนเนี่ยบงก็เลยดอไม่แม้มองดอกนี่แหละไดแม้เยอะบาบูจีบาละกันเลย โอเคบาบูจีบาบูจีน่ะมองอะไรดอยมาจ้างอีใจซอยเอาแล้วดิอ๊ะปะปะปะเตจิโซลิเตจิโซลิตั้วจังจังจังฮ่าๆบาบาพี่น่ะเราเนี่ยชวนเอ๊ะละเซมองดิโอกั้นละบ่แม่นบาพี่เลยชอบพี่เนี่ยละโดฮ่าโกจีเปยบาล่ะหุบเดะกว่ามีนอะไรกว่าอะเจ้าเปยโบนี่เนี่ยตอนเอาโดมุโซซ้าเสียไปสิตั้วโดเอ๊ะอะกะเบยตั้วไม่รู้เลยอ่ะอีงายังคงตั้วไม่รู้ฮะเอ๊ะมีนพี่เนี่ยมีมีเลยงากะนึกเสร็จแล้วตั้วเปล่าไล่บ่ตะล่ะ แกมีเลยยัวเรวนอตัวจะกาไดตะลุลิอะลองกูปอกเปียเนี่ยฉิอยู่เนี่ยมาตั้วๆๆๆๆอะไรป้าๆโอ้ดาบ้าอยู่อะไรเสียจิถ้ากันนามิจ่อลาร้อยอยู่อะไรเปียเบเนเลยบาบูจีไสงเกดซีเนี่ยทุกข์ยอกนี่ตะล่ะโอเคเสียจิเอ้ไสทุกข์กับเปรไสงเกบ่าถ้าซอยลาร้อยอยู่ซะจําไปไม่ยุมล่ะอะไรอัจฉะอ่ะเกลอเสมออูชะกิถ้าเราทุกข์ไปเรไสงเกนอกกูทุกข์ไม่ไปเนี่ยอูลิ ออดิโอบีก็ลาได้มิจิห่มมาย่อไอ้ยูๆลาโตตาเยลาบิ้วลาๆมันลีลามันลีลาโอเคโอเคไล่มาๆไล่มาๆคราเลยคราเลยเค้าเนี่ยแกแดๆๆเนี่ยกาฉုံแจกก็รอวางนาดาไปบอลลูนอกกันลงอย่าได้บิ้ว ยัวกะถั่วละชิยิตั่วปายุยังงูยอกตาล่องเกยัวลังกูควาสิกูเรกะลุยังงูมุตะเกเปยอกอุมมายะยีจียาเมนุยะเลลุชาโบยาถั่วตาตารอดาลียัวกะถั่วเกราปอสียะเมปอสีปอสียะเมปอสีปอสีปอสีเนาะฮอบิยะปิยอยซอยอุโนยอกนิยอลาฮะ ตะคู่ก็ซ้อมมาเว้ยป๊อกซีเดลาซ่ามาหูฮะบายิมโลแล้วရှင်ป๊อกซีตะลงบลาวตรงฮะตะมัดบากูอีหึนี่เนี่ยป๊อกซีอ่ะละมัดซีนี่แม้ต่ายลุถาดล่ะไม่เปล่าหรอกกะนี่ซ่ามาอจ่อตรงเนี่ยบลาวตรงฮะอจ่อตรงเนี่ยตะมัดบากูอีโหยาอจ่อละจีซ่ามาหูนี่โนฮาก็มันเนลิวุฒเดลิสุลอดอไม่ใช่บาล่ะหิแกป๊อกซีย่ออจ่อดอบีมุ่นนี่เว้ยซ่าดอมะเฮ้ยอลูลีดิ มุ่งดีโซบาล่ะอลิสัตตะดอกขะมยารุสีก็มุ่งดีก็เปียงมุ่งมวยตုံးลิเพิ่นเนี่ยลิปะกันซี้ได้ยีเผ่อท่าได้ไต่มาเว้ยล่ะฮะบ่าเอ้ยเว้ยเมตอรอซอซอกะกะเปียวเลยเฮ้ๆๆเกตั้วไล่บ่าวมาขะมยาเนาะๆๆๆเฮ้ๆๆ
ဟာမာကြက်ကတော့မပြောနဲ့မောင်စင်ကြောင်းနဲ့ထုတ်ထားတဲ့ဇီဝကထက်တော့မာလိုက်ရှင်သေးတပြားကဲကဲကဲစိုးစမ်းမအောင်ဒါကဘဲကလာလို့ဘဲကိုသွားမလို့လေငါရံကုန်သွားပြီလုံးလုံးမလို့ဟာဟေးအဲ့ဒါမန္တလေးကချင်းကိုမကြောက်ရင်တော့အိပ်ပါဟဲ့ဟာမင်းတို့ဟာကမျက်မြင်ဒုဥဒရဲ့မျက်နာကိုလေအထက်စင်စမ်းနဲ့စီးထားသူဖုန်းလေးမဲလိုက်ပါလားဟာမိလေးပါလေဖုန်းမအောင်လေဟာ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 တို့မန္တလေးမိပြတ်ချ
미괴 ထုံ လိုက်တာ ပေါ့ ဟုတ် လား ဟာ 니 봐우 니의 미괴가 이난 씨 시리 라 아 시리 리 과 디마 아피에 지베 못 뜨우 라 아도리 다 소이 미노 만리 이난 씨 외매 싸 리 따우 이 오레 마 미사 싸이 미사 ထုံ လိုက် 바로 라 과 에 이난 씨 대가 로 뚜 이난 씨 가 리 면 씨 레 과 와 따 야이 라우 마 롱 쎼 레이 떡 퀘 마 시 부 소 베 하 아도리 헤 뾰 로 리 면 씨 소 바 라 미 촌 지 라 퀘 네 쩡 떼지 매지 까이도록 비비비비네 예단이 미네 바글라 고요 하 할로리 룩자마오 할로리자마오 하 미노 말리가 지네 비안나세마 메리칸 레이면이 오울라이 뺀 로발라 루루지제발라 하 아무리 게 요헤이 빠소 신원에 모잉에 내용나 야미로 헤 ချင်းကလူကိုတဲနဲ့ဆုံပြီးပြတ်ထားတဲ့တိုင်ပါပဲလားဟာအကြည့်စမောင်ဟာချင်းသာဆိုတဲ့သူတို့မန်လေးရဲ့ချင်းကြီးကြကြတော့ဖြင့်ကေသရီမိဖုရားခြီးသွားတဲ့နှဲ့စင်လုံးတော်ရှိနေပါလားဟာဟေးဟေးလုံးစမောင်ဟာချင်းခါဆိုတော့ဖြစ်နေတဲ့ချင်းကိုအဲ့လိုရမ်းလို့မရဘူးကွာဟာနာနာရမ်းရတယ်ဟာပြေးရဲ့အလူလေးမင်းနဲ့တိုင်ပါပဲလားကိုလူဟာဟမ်လူလဲချင်းရနေရဘူးကြည့်စမောင်ဦးစမောင်ခင်ဒုံကြ
ညနေ6နေတဲ့အထဲမှာကြိုက်သွားလိုက်တာ။အိုးကျေးဇူးမောင်ကျေးဇူးမောင်။အိုးမလို့ချင်းကရရချင်းကရရကျေးဇူးမောင်။ခြေတလုံးဘုဒိမှုတ်ထားတဲ့အတိုင်းမှာပဲလား။ကျေးဇူးကျေးဇူးမောင်ကျေးဇူးမောင်။အေးဒါတော့6နဲ့ရမ်းနေလို့ဟေ့မ6နိုင်မရမ်းနိုင်ရင်တို့မန္တလေးကချင်းကလေမင်းခြေတလုံးကိုတစ်ခေါင်းပြောက်ဆွဲသလိုဆွဲသွားမှာကွာသိရလား။မလို့ရကြောက်ပါဘူးယာရှိရှိခုမမန္တလေးချင်းရှိရှိခုမမယ်။မလို့လူလေးဒီရထမှာအများထမ်းတော့စာဝေးထစီးနေကြတယ်ထင်မယ်ငါနေသားငါဘာလို့ထိရမှာတော့ဟာဟဲ့အရာရာယူကြလို့ဘဟဲ့ဒီလိုရောက်ကြရင်ကြောင့်မတီခတ်မေအရာတာယူခြင်းလို့တရားပြရည်နေ့ကိုနင်းပြန်ကြည့်သမုံကလမရေမဲလဲဆုံးကကတ္တရာစီဘုံနဲ့ကလေထဘူတညက်ပြော့တဲနေထားတဲ့တိုင်မှာဟမ်ရုပ်ကလည်းရှင်ဘောထဲမှာလူနေခါတညင်းကုန်လို့ဟမ်သွားကလည်းခေါ်လိုက်တာပြန်ကြည့်သမုံနင်းသွားနေလာတော့ဘာပြော။ဒါနေဘူးမှာစိုးလို့အဖီထုတ်ထားလာအောင်မရတယ်။ကိုကိုကဘွင်မြင့်ချက်ကတော့ပြင်းနေတာကမဲုံမှာ။မြင်းနေတာကမဲကုကို။တံမြတ်တိကြိုက်ထားတဲ့မျက်နှာပါလား။ရန်ဘူရာကြီးတော့ရောက်ပြီ။ဟာကြည်စမ်းမောင်ဟာလူတွေပေါ်ကြကြတော့ပြင်းပြောနေအပေါပြန်းနဲ့လှန်ထားသလားအောင်မရတယ်။ကြည်စမ်းမောင်အိုးအိုးလူတွေပြုတ်ကြလိုက်တာကြည်စမ်းမောင်ကြည်စမ်းမောင်ဘလိစိတ်လေးချိုးပြုတ်ကြသလားအောင်မရတယ်ဘာလို့မလိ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 ကြည်စမ်းမောင်ဟာပြောတယ်ပါအုံးမဲကဆရာကြီးဆရာကြီးတမားတမားတမားကျုပ်ပါဗျ။ဘဲလေဘဲသွားမှပြော။အိုးတာခိရကိုပါခင်ဗျာ။တာခိရဆိုမလိုက်ဘူးလမ်းကျန်တော့ပါ။လမ်းကျန်နဲ့မလိုက်ဘူးဆိုပါလား။ဟောစည်းလာပြန်ပြီ။ပြောသွမင်းရစီယာဒီမှာကြောက်ပါကြောက်ပါကြောက်ပါအညာလာပါလာသမောင်ရဲဲလေတာဂီတာကနေတာဂီတာဆိုရနေစကပြန်တော့မရပါလားအလူလူကြီးတာဂီတာသွမင်းကငှားရတဲ့ကိစ္စကမဘွေးနုတ်တက်ရတဲ့ခက်ပါလားဟာဟိသုံးဘင်္ဂငှားလို့မရတဲ့လူကြီးတော့လမ်းလျှောက်ပြီးတော့ဖတ်စကားနဲ့စီးတာပဲတော့မရလေး
จုံหมู่ดออายาโกอาอมกงซ่าไล่แต่ยางงงยาซ่าไล่แต่ยางงงลูริกะแจ่เปียนมะกะสีกาลาดายงก้าริกะเปียเปียนถะตะลูโคนาดีนายองซงยองซงไก่ตาจีริมะเนละบีอวะที่ยองเย็นลุคองนันนันผงนันเป็ดตะเทมายองอ้ากังกงไปลูกจีซามองจีซามองว้าเปลฟูมองก็ล้างชอกตะตะมาตรุยังกงอ่ะไซเกเรียใส่มะชะบาล่ะฮะโอ้ฮะเบรุเล่เมนยังกงอ่ะไซเกเรียต้องญาลายล่ะฮะฮะแกกู้เสียยีพี่ๆๆซี้จ๋าบาเนี่ยจันนอกก็เบ้มาถั่วไม่ปี้บ่าวครับเนี่ยเฮ้ยบ่าเปียวเลยเนี่ยบ่ามาบ่เปียวบ่าวครับเนี่ยอลองซีดูเยทมิ้งกูมุ้งนี่เล่တခြားနည်းနဲ့သေဖို့ပြောတာပါ။ကဲတတ်ထားပိုင်းပိုင်။ဆိုင်ကဲစီတောင်းညာသူတို့ဒီကံရှိရှိရှိကြပါတို့ငါကိုအသက်ကိုတမျောရင်အယံမမောင်းနဲ့။လာတော့တာကပြောပြမယ်ဟေးจันโดตุกันเบมาบีอะลองผีดูเมโนยทำเมมงมีลาตะชาลีเนติเปล่าไล่เมเฮ้ฮ่าอลูจิตตีละเผ่ไซนซอบาล่ะยะถาบอมาละบ้ามามะซากะยาบีซอรละเผ่ลีละวนตาอูมาเบ้อ่าเซกิมาต้องส่งเลยเซกิทิ้งมาอ่าละเผ่ตะขั่วบีมาโอเคโอเคยามเมเซกิยามเมอานันดาสกอสกอว่ากะสิ่งเนี่ยลุผีตะวะราหมูยีอโยเหมียลงว่าจิอะเถน้องตินาเวตะผัดตินะยังว่าลุผีก็รอเบหลูเหมียละไม่ตีอยู่จี้เอามาบาฮะมิ้นลุผีก็จาละอีละมองอ่ะหลูลีลุผีตะขั่วเผื่อราสะไกดราจีปะเนยดาเรตองจาณีบาละฮะอ่ายาดิเซกิลาบิเซกิอ่าโลราชิเลปิ้วบาหลูลีเฮ้บีดิช่องโลเรกว่าเฮ้อ่าเซกิพี่ก็บาลุ้มมองเลยแซกิอ๋อมิ้นโนละเผ่จี้จี้ได้อุงเลยกัวฮะมะไลดอรอมะเนเนดูบาเดฮะจี้ซะมาอูฮะจี้ซะมาอูละเผ่ก็จี้ลิ้นๆโหลลิมันจี้โหลยะเดลิกัวฮอมาจี้ซะมาอูฮะไอจะบี้เมียนๆไปซะมาฮะละเผ่จี้พี่ข้องเล็บไปลิพี่ไล่ซ้ำยะสิอะบาบามิ้นโนละเผ่ตาวราโตหล่าร่อยะกะกายีตาวราไดมาเบล่ะฮะอ่าตีละละวะแซกิอ่าถ้าโซยงัวเปลี่ยนพี่แล้วเปลี่ยนไปมั้ยเลยโหโลลาๆถัดพี่แล้วปิ้วอ่ะเอ้ต้อเจิดตาเผาะซ้ํามามองอ่ะอ่ะยะมั้ยสักกี้ฉู่ลูกก็တော့ฉู่จินแล้วฉู่ซ้ํามาสิดูหล่าร้อซะสู่รากะลิมิ้นโนละเผ่ยตอกพี่แล้วลิจิงเหยปอกยินตอกมาลิไอ้นี่จิงเหยกูลิปล่อยใส่อ้อมมาจ่ายทามองอ่ะตีนิ้วว่ะล่ะถ่ายมากูอีถ่ายมาถ่ายมาဘာဟိနဲ့စားမလဲပြောပါဟာနေဦးဟာကြီးတို့ဒုံမြန်တပင်းဆိုင်ကစားရတဲ့အတိုင်းအဝစားရင်သုံးချက်ဆိုတာဟုတ်ပါတယ်နော်ဟုတ်ပါတယ်ကိုကြီးစားခြင်းနဲ့ရင်မှားနိုင်ပါတယ်အေးဟာနေစမောဟာဒီဇဝဲဘောကအယိုးတွေရင်ရှင်းစမောဟာကြီးစမောဟူအယိုးတွေကကြည့်ရပုံထောက်တော်ဦးလေးဝေးသားလေးပြီးဘလူးဝင်စားထားတဲ့အတိုင်းပါပဲလားကဲဒီမိုင်းဝက်သားဟိနဲ့တပွဲဟိဝက်သားဟိနဲ့တပွဲရမယ်ကိုကြီးရန်ကုန်ကဆံများကောင်းလာတယ်ပြောကြတယ်တို့ရွှေဘူးဆန်းနဲ့ဘလောက်กว่าတယ်မသိဘူးဘုသောခင်မိကန်ကြီးလက်ကနဲ့ကိုကပောင်းပြင်းလိုက်ချူကိုကန်ထုတ်တလို့ပါလားဂလုံဂလွန်နဲ့ကုံကြီးကိုပါလားအလိုလေးလေးရံတော်ကထမင်းနဲ့ပြူကြီးစမ်းမဦးယူရီယာမကြီးကြောက်တွေကိုပြုတ်ထားသလားအောင်မရပါလားကဲချီရပြီကိုကြီးဒါဆိုရင်ချင်ဟင်းနဲ့ပဲစမ်းပြီးတော့ကထမင်းကိုနယ်စကြည့်အောင်ပါပေါ့လေအလူထမင်းနဲ့ပါတဲ့စပလုံးတွေကလည်းအင်္ဂရိပြိုဆက်ကိုဆက်လိုက်တယ်ပေါ့လားအတန်ဒီမွန်းမွန်သွားပြီးတော့ကြောက်ခဲပုံပုံလမ်းကြီးဆက်မောင်းထားတယ်လို့ဖြစ်ကုန်မလားအမလီအညီတို့ထမင်းရတဲ့ဒီအချိန်တိုင်းမလားအဝစားသုံးရက်ဆိုတော့ဒီအချိန်တိုင်းမရမယ်ကိုကြီးဟောဗျာကဲဝက်သားချက်ရပြီဒါဆိုရင်လေးပြောဗျာဖြစ်တယ်လို့ပဲတည်ရမှာပေါ့လीကျုပ်ကဆာလာပြီဗျာဟလူလီခမရရန်ကုန်ကဝက်သားချက်ကလည်းဟင်ကြိုက်လို့ဆွဲလို့လည်းမရပါလားကြည်စမ်းမအောင်ကားတာယာမြန်လေးခုတ်ထစ်ပြီးချက်ထားသလားမသိဘူးဟမ်ဝက်သားဦးက
တဲတာမကြသေးလို့ပါအကူကြီးရဲ့ကျက်သားဟင်းနဲ့လဲစားပါလားကျက်သားဆိုရင်ကျက်သားဟင်းနဲ့လဲပြီကွာဟောရလုတ်လိုက်ပြန်ပြီကျက်သားဟင်းချပါဆိုပြီးဘွင့်နေဗျာညီလို့ဇာဦးသေးပါဟာမဆိုးမခုတ်လာတဲ့ထင်းစီပကံနဲ့လာထဲ့တယ်လည်းမသိဘူးတပွေးလုံးအယိုးကြီးပါလားဟာကျေးဇူးမအောင်အော်ဒါကတော့လူမအမျိုးကျက်မအယိုးလို့ဆိုရတယ်မဟုတ်လားအကူကြီးရဲ့ဒါတော့တော့ရှိမှာပေါ့ဟာအကွေအဲအဲ့ဒါဘာလုပ်နေတာလဲယင်းကျုပ်စားရကျက်ကတီဖုံးမင်းလေးပဲတွားခြင်းကကျက်ဆိုတော့ကကျုပ်တဲ့အသက်ကြီးနေတယ်လေအဲ့ဒါကြောင့်အယိုးတီပေးတဲ့အနေနဲ့ရှစ်ခုတ်ကြောနေတာပါဗျာဟာဒါဆိုရင်ဟာဒီမှာရန်ကုန်က6ကျော်စားဖို့ရရှိအောင်စားပေါ့ဟေးညီတို့ရန်ကုန်ကငါ6ကျော်ကလည်းတရုတ်ပြည်ကအထုတ်ကိုဟမ်ထုတ်လိုက်ဝါစားတယ်လို့ပါပဲလားဟာရွာကသမင်းငယ်ကိုခိုင်ကြည့်တဲ့ကားပောက်ဆိုင်ကချူချူခိုင်လို့တူပါမရောရဲ့နေရာဟာမိကြီးကျောက်ကရှုံးပေးရတဲ့ဗျာဝတ်သားချက်ကကြည်အောင်ဗျာကားတာယာချက်ထားတဲ့ပုံပမာစက်သားဟင်းကြတော့ကိုရတဲ့ကြည်လို့ရှခိုးစားရမှာမချောက်ကျော်ဘူးစားတယ်ဘူးတော့တရုတ်ကြီးကအထုတ်ကြီးကိုว่าอย่าดูบ่าโอ้จောက်ละไปตะคายังงุมีก็ทําเองโง่เว้ยเปียเอรากะเบ้ต้อมมาเลยพี่ปากิตะเสียกั่วบ่าครับเนี่ยล้างจ้านเนี่ยจ้าเลยเปียต่อจาล้างแม่เนี่ยเปิ่มกามองอ่ะขึ้นไปบ่าวเปียฮัลโหลลีถ้าอั่วแต่ไม่ปูซ้ํามาเนี่ยมองว่าจုတ်ต้ามะยากะกะลีလာမညီမညီကောင်းမကောင်းချောမကျော်ပြိုလေးပါကောဘနဲ့စထားတယ်လို့ချောမနေတာမို့လို့ခမရတောင်ကုန်းနာမိမှာစိုးရပါတယ်မောအဲဒါဆိုလဲသွားကြအောင်ဗျာဆင်ကကြတော့ပြရမယ်နော်ငါပေးတယ်ဗျာပေးတယ်သွားစုအေးဗျာခမရတို့ရန်ကုန်ကကြီးလိုက်ထက်ကားကြီးတွေကလည်းကြီးစမ်းမအောင်ဦးကျုပ်တို့ထွာရရနှချံ3လေးခုစားလောက်တော့ရှိနေပါလားဗျာမလီပြည့်ကျက်နေလူကြီးစမ်းမအောင်တင်ထားရတာအိုးမလီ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 ပြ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 လက်ဖက်ဖို့ဂုန်းနေထားသလားအောင်မရတဲ့ဟာဘလူဟာဘာပြေကောင်းတာလဲသီးတော့ကောင်းမှာပဲကားပြီးပေါက်သွားတာဟာဗျဟာခမရကားဘိန်းပေါက်တာလည်းမပြောနဲ့လေဗျာကြည်စမ်းမအောင်လေဟိုမှာတိုင်ယာကပါလိုက်တာတန်ွေဘောလေငရှင်းတက်ပတ်နေသလားအောင်မရလေကြည်စမ်းမအောင်အာဒီကနာခမရကားဇပညာဆိုင်ရှိဖြတ်မောင်းမိလို့နဲ့ဒူပါတယ်ကားဘိန်းပေါက်သွားတာဖျက်မယ်ဟုတ်တယ်ဟုတ်တယ်ကဲကျုပ်တော့ခမရကားဘိန်းဖာပြီးတဲ့ဒီကျတော့မစောင့်နိုင်ဘူးဗျဘတ်စကားနဲ့ပဲလေ့ရအောင်ဟိုဒါနဲ့နေစမ်းမအောင်ဗျตากิราวบากาซีตัวรูยามอ่ําต้งกาโอซีตัวโหมากําหมัดได้ဟုတ်แกเจซูติมาพะจกขွေอยู่เนาะฮะกากะไปบ่าวเลยเก๊ๆชิดโดจาชิดโดจาอเลมามูเมไก่บ่าวูยะชิดโดซะมาตากิราวเซยากั่วกูยောက်ตะละคะเนี่ยเอ้ยောက်เด้เก๊ลาจาลาจาอารมณ์สั่นเนอารมณ์สั่นเนเมเด้อ่าดิซะมองดิซะมองดิซะมองဟာကားကလည်းကြက်တက်နေပါလားဟမ်ဒီလူတွေကိုအကုန်တင်ရမှာလေပြုတ်ကားဆရာကြီးပြောတာဘာလဲဒီလူတွေကိုအကုန်ပေါင်းတင်ရင်လည်းလိုလောက်ပါလားဗျာဟာဘယ်လိုလုပ်လဲလူတွေအားလုံးကိုပြာချပြီးကားပေါ်တင်လို့ပိုကောင်းမှာပေါ့ဗျာဟာပိုဆက်မှာပေါ့ဟုတ်တယ်မလားဟာတော်တော်စကားကြတယ်ကူဒါစီးပွားရှာနေတာဗျာအပျော်ခီးထွက်နေတာမဟုတ်ပြည့်ရဟာစီးပွားရှာနေတယ်ဆိုရင်လည်းခမရကားထွက်တော့ဗျာမှတ်တယ်ရောက်စားကြရတာကောက်ရိုးတွေကားပေါ်တင်ထားလိုက်ရင်လေဘရော့စီပိုတော့မထပေါက်လို့เก๋ซวยเลยมิเซ่เลยไก่ท้าจ้ะเนาะไก่ท้าจ้ะไก่ท้าจ้ะโตจ้ะตะโกนไหนได้จ้ะเดดิยุตาลีเนี่ยขวาฉะเลยโป๊ะละลันก้ายะจ้ะนี่อวิสิยอกกูมั้ยจ้ะอะมะลีแห่เนาะก๊าซเบียอเปียวลีก็ฉูไล่ท่าตุยอก็อย่างซี้เนี่ยนินลั่นกาละบาละฮะจีซ้ํามาโอ้มัดไตปาเลยล่ะมัดไตปาเลยล่ะเมยนี่เนี่ยเปียวเนาะเปียวเปียวฉูเปียวจ้ะอะนาจ้ะมากัดจ้ะแล้วยัดไม่อูฮะนี่จะซ้ํามาโอ้ขะเนี่ยรู้บัสกากะเลยเปียหนีละยีละเปียฮะน้องอะไรจะมาอูลิชิรากูถึกต้องขัดตาดล่ะอ้อมไม่ได้ขะเหมยรอกก็ซี้แม่ดูดูเปียเป็ดจิจ๋อกุ้มบ่ซี้ไล่ตามาเมียนอ้อมเถมะต่วยท้ายไอ้หลูเนี่ยจี้อ้อมนี่เมียนๆมองหินตกจักกูมาบ่เปียขะเหมยรอเตยดาก็ยังไม่จี้ตกตกทุกข์ยังไม่คันได้อูเปียติล่ะแกเนี่ยแท้เมียนๆจั่วซินตัวซินตัวไอ้เลยยับๆยับๆยับๆไอ้ซินเนซินเนซินจุ๊ดดูหล่าร้อยหว่าตาสิขะเหมยรอกก็ดีหนุ่ยต้ายตาม้องนี่หน่อยีสีเล่ก็ลั้นตอกมาแกติล่ะဒီလိုကားပါမှာရင်အသက်ကြီးမလို့သာစရရတိမယ်ဆိုရင်ဘတ်တော့မှခင်ဗျားတို့မစီးဘူးခင်ဗျားသွားမယ်ခင်ဗျားသွားမယ်
ဘာစကားမှတ်တိုင်တွင်မှာနားလေလိုက်တာဘုရားလေးစီတွင်တလောက်ဝင်ကြအရိမရိယမြတ်စွာဘုရားတောင်းပွင့်တော်မှာပွင့်တော်မှာကားဘောကောက်ရိုးတင်ထားမင်းရတခါကောက်ရိုးကမူပေါက်ရဲ့ဗျာသမဲမပြောပါနဲ့ကောင်းရင်ခြိတော့တို့လောက်တာဟုတ်လိတ်ကိုတန်ချခြင်းခတ်ထားမိသလိုပါနှိမ့်လိုက်တာနှိမ့်လိုက်တာရန်ကုန်ဘတ်စကားမစည်းဝင်တော့ပါဗျာလာဆိုင်လာလာဆိုင်လာတက်ကြတော့တက်ကြတော့လိုက်မယ်ခင်ဗျာလိုက်မယ်ကဲလေကုန်လေးတွိုးပေးကြပါဆက်ကိုလူကဲဆွဲဆရာရဲ့အာရေဂါဒီမတိမောနာကစီကောင်းတာကြည့်သမောင်းနင်းသားဆရာရေနင်းသားနင်းသားဘလို့လေးလေးမင်းတို့ကားကြရတော့လေအဝန်းနဲ့ကောင်းကိုလင်းတဲ့တော့မြန်နေပါလားတဖြည်းဖြည်းလုပ်ကြပါဟာတို့ကြတရဏဂုံတင်မှုမကြမ်းမနေပါဘူးဖြည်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 းနင်းသားဆရာရေနောက်ကားလိုက်လာလေနင်းသားဒါအញ្ញံရရဟုတ်တော့လေဟုတ်ပါရဲ့ကွာဒါမဲ့လမ်းကကြမ်းညံ့နေတော့ကားဘဝလူတွေတစ်စီလောက်ကြည့်သမောင်းမောင်းဟာကြည့်သမောင်းမှာအားလုံးကျခုရံကစားလာအောင်မိနေရတယ်ကျေးဇူးမောင်ကွာဒီလိုဟုတ်တယ်ဟုတ်တယ်အားလုံးလည်းငွားကြောင့်တော့နှုတ်စီပွဲတွေကလော့စလုံးတွေဖြစ်နေပြီတဖြည်းဖြည်းလို့ကျေးဇူးမောင်ဗျာဟုတ်ပါမလေးဗျာကျုပ်တို့ဖြစ်နေတာကစံစက်သေးရဲ့စကားပေါ်ကဇဘာစိတ်တွေပါဗျာဟုတ်တယ်ဟုတ်တယ်ဗျာဟာပဲပြောပြောဖြည်းဖြည်းကားဆောင်လို့ဂျင်နာဖင်နာချက်ကတော့ဟာဝိဒူရာအမကြီးပုံကဘလူးရဲ့မြင့်မိဆွဲပြီးလက်ရတယ်လို့ဗျာကဲဆရာရဲ့ကိုလာရှိတဲ့ဘိုက်ကြီးရဲ့ကားပေါ်ပါရတော့အော်တိုမက်တစ်ထွက်ကြတော့ငွေဝါပေါင်းတနားကြီးမိုင်60နုံးနဲ့မောင်းလိုက်စမ်းအမလီဒီဒီဒီတော့ဘွားတော့ဒီတော့ဘွားတော့ဒီတော့ဘွားတော့တတ်ဆိုင်ဟဲ့လက်ဒိုင်နာတင်မောလာကားတွေဟာပြန်ချက်ကလွန်မာရောဒီဝက်နဲ့ကုန်းကိုလီရင်ပမာဣတိပိတောနဲ့တန်ဘုဒ္ဓီအခါကခါကရွတ်လိုက်ရတာဖက်လိုက်ရတာမရဏဂုံပြင်းစရာမကြမ်းမကားဘောကခီးတဲ့များလာပြဖတ်ကိုတန်းကစားတယ်စံဆက်တဲ့စကားဘောထိုင်ရတယ်လို့ခင်ဗျာဘုတိမောသာကမစီဝင်တော်ပြီမျိုးစပယ်ယာနဲ့ဒရိုက်ဘာကတော့လိုက်ပါဟိဖဲရှုံလာတဲ့အာလာဝကဘလူးနဲ့အဲ့ရကိုမောင်တောက်ထားတဲ့နာလာဂရိဆင်လာအောင်မရတယ်နောက်မြတော့သင်မောသာကဟုစီရင်ပါပရေဆမ်းမှာကြောက်သွားပါပြီခင်ဗျာကြောက်သွားပါပြီဟာဟိကောင်တီးကြီးဘယ်စမောင်ငါဝင်လာတာမူဒရန်ကြောင့်ကိုများမှားပြီးမှဝင်လာပြီးရောသလားဟာအဲ့ဒါငါခေးတွေကြီးပဲကွာရတနာတွေစုထားတာလေသိလားဟလိုလေမင်းရတနာတွေစုထားချက်ကတော့ဖြင့်ကွာကွန်ပျူတာအလုံးတရာနဲ့အေးယူရမယ်အေးတွက်တွေပါလားပြောတော့အနည်းဆုံးပေါ့အားလုံးပဲနှစ်ယောက်တုံးတစ်ချိန်နဲ့တစ်ယောက်ကွာတစ်ချိန်နဲ့တစ်ယောက်လူလဲအလုံးမရှိတော့ရှိတဲ့အလုံးဖိလုပ်လိုက်တာကွာမင်းရတဲ့အတိုင်းငါမိမကပဲကြီးရေးစိပြီးညှစ်လိုက်တလို့ဗျက်ခနဲ့ဟော့တယောက်ဟော့တယောက်နဲ့ကလေးညားချက်ကတော့မပြောပါနဲ့တော့ကွာအိမ်မှာပဲချက်တဲ့မိမဆိုရင်လေတယောက်ပြီးတယောက်ပေါက်လိုက်တယ်ဤမိုးစာပြောအဖွဲ့များစီတော်ယွန်းနေလားအောက်မရတယ်ကွာအေးဒါဆိုရင်လေမင်းမိမကတန်း900မွေးတဲ့ဗရုမဒေဝီမိဖုရားကြီးနဲ့နင်းလန့်ငါလာပါလားဟာတခြားဆက်တွေဘလောက်ပဲပြက်ပြက်လူလုတဲ့ဆက်ကတော့ဘယ်တော့မှမပြက်ဘူးဆိုတာအဲ့ဒါပဲကွာပြောတော့မယ်လှလှတော့သားကအမလာသေးတယ်နင်းနေဘောမင်းကတော့ဘယ်ပါသားလို့ပြောတော့မှာဒီဟုတ်တော့လေဟုတ်တာပေါ့ကွာတို့လှသောသားတွေဟာစကားကိုဥပမာနဲ့ကတ်မပြောရင်လှဲမိလူကြီးကိုစီးရတယ်လို့ပေါ့တည်ပြီးတော့ကလွင်းပြက်တယ်ပေါ့ဥပမာနဲ့ကတ်ပြောရမှာပြင်တော့6ဆတောင်းလဲရင်လေးစီးရတယ်လို့တဟေပြေကဒင်းတွေ့တော့ခလေးကလည်းများအေးကစွန်းရဲ့စားတာအားဖြစ်တယ်ဆိုတာနဲ့ကစွန်းရဲ့ကြီးဖိစားလာခဲ့တာကျဲပေါ့မြင်ခတ်ချင်တယ်လို့တော့ဖြစ်လာတယ်ဟဲ့ကဲမင်းလည်းရှိတဲ့ဟင်းနဲ့ထမင်းဝင်စားလိုက်အောင်ကွာမျိုးရဲကထမင်းစင်အဝစား3ရက်နဲ့လေမှုတ်ဤထဲမှာမှုတ်တိတ်တယ်လို့တိတ်လာခဲ့တာငါဘက်ကိုကြီးစားမအောင်ဟာဟင်းဟုတ်တာမစင်းဘလူးလင်းလင်းဖွားတယ်လို့ပြောစူကားကဖြစ်မနေဘူးလားကြည်စမ်းမောင်ဟာမောင်ဟာဟုတ်သားပဲမင်းဘိုက်ကြည့်ရတာစင်စင်မြူထားတဲ့စပကြီးမူရဲ့ဘိုက်ဖြစ်နေပြီကွာအေးစူစကားနလန်ထားတဲ့နီးနဲ့စားလာတယ်ချင်းတယ်ဟုတ်လားအဲ့ဒါဒုလာတော့အကြောင်းလေးပါလေပြောစမ်းမောင်ကွာလာတော့အကြောင်းပြောရင်တော့မောင်ဟာမိုးကလည်းခေါင်းကြီးကလည်းရှာမိုးကဖြစ်နေကြက်လိုက်ကြတာကွာ
อ่าဟုတ်လားဖြည်းဖြည်းကိုမြင်နေတာပဲဘလုံးကောင်းနဲ့ဆင်းဝင်းနေတယ်လို့ပဲအောင်မရလေဟာဒါလူရဲ့အခြေအနေလားကွာအများစုပဲမဟုတ်လားအများစုပဲအားလုံးကိုကြည့်လိုက်ရင်လေလူတွေကလေပိန်လိုက်တူးလိုက်ကြတာဆိုတော့အိုးငဖောင်ရိုးကြောက်အိုးကင်းကတ်ထားသလားအောင်မရတယ်ဟာအော်ငါတူမလေးတယောက်ဆိုရင်လေအိုးကလေးတစ်ချက်တော့မလေးဘုတ်ဆရာမရှိလို့ဟင်းကြီးကနေဝိုင်းအောင်မဆိုးလို့ငါကိုယ်နဲ့တော့မှလုံလေးကောင်နဲ့စောင့်နေရပါတယ်မဟုတ်လားဖះရည်အဲ့ဒါကြောင့်မလို့လောကရန်ကိုဘောကန်တယ်လို့သဘောထားပြီးတော့ရန်ကုန်ကိုအလုလုဖို့ငါလာခဲ့တာပဲဟိအေးဒါဆိုရင်အေးအေးဆေးဆေးနားအောင်ဟုတ်လားအေးငါမိမဈေးသွားတာကြာချက်ကတော့ကွာစကိုင်းမျိုးကဆင်များရှင်ဖះပြန်လဲပြုတ်နေသလားအောင်မရလေကဲပြေးဟောတာငါမိမပဲကွာဟိทำไม่ไม่มาหุบซะหุบบ่ฮี้ไม่ไม่มาจ้ะรอยางกงตูหมูผู่ไล่แต่ตาจีซ้ําหมองฮะอืมตบสิ่งซ้ากูอคงตื่นท้าดล่ะออกไม่ได้ฮี้จีซ้ําอะเม้นจ่ะเปรออัญญาซะสรอกาติ๊ดเนกูบู้ถุพี่รอติ๊ดเส้ตกท้าดลุเม้นๆเต้ๆจีบาล่ะฮะตะแกจีก้านกะเบ้กูฉีท้าได้อไตมาเปล่าฮี้จีซ้ําหุบเกษิญจม้ารุไอ้มาจม้ารุนี่ดลุนี่บาหุบเกษิญจม้ารุซ้าดลุซ้าป้อบ้ามาอำนาบาเน่เนาะဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟုတ်ကဲ့အေးငါမိမကတော့အေးလွန်အားကြီးလို့ရေခဲတုံးကအမှခေါ်ရတယ်ဟဲ့စကားနဲတဲ့ညမှာလဲတီဗီမင်းအိတ်ဆေးကျွေးထားလာအောင်မရပဲကွာဟာဘယ်လိုဘယ်လိုဘယ်လိုလှတော်သားမရကကြောက်ဆင်းသူကိုမေးစည်းထိုးထားတာမျိုးဟုတ်လားအေးအေးငါမိမကစကားမပြောဆိုတခါတခါရှာနေငုတ်ကြီးအာစည်းထည့်ထားသလိုခလုတ်တိုက်မိလို့တော့မှဒုတ်ဒုတ်ကြီးပေါ်မရဘူးဟေးသိလားရန်ကုန်သူတွေအသားဖြူချက်ကတော့ခင်ပြည်ကြီးကတရုတ်မှပေါင်ခယူစင်းဆွဲနေတယ်လို့ပဲဟဲ့ညီမလေးကတယောက်ထဲလားဟင်ရှင်ရှင်တို့ဒါဘာလို့ကြောက်လို့လဲဟင်ဘာလို့ကြောက်လို့လဲဖဲ့ပါကျမရှိကရှင်တို့နားဖဲ့ပေးနော်တယောက်ထဲဆိုတော့ချစ်တဲ့အကြောင်းလေးပြောခြင်းလို့ပါအမေလူပေါ့မင်းကလေးကိုရိုးနဲ့လိုက်ခဲ့မယ်မို့လားဟင်ဘာဖဲ့လို့လဲဟင်ရှင်ရှင်တို့နော်ကျမအော်လိုက်မှာနော်အော်လိုက်မှာအော်လိုက်ဟိုင်းပါရှင်ဟိုင်းပါเฮ้ดาบาลุจาเรละมองฮะโซซีโดรากะซานเนจาเรละจิมาโซเฮ้มอบุเออฉิลีลันมวยจิ้นปั่นเนนิซัมมองมิงกะเบยกะกอนเลโดเนี่ยวไส่งก้องจอกก้องย้องเนเนี่ยซีโยวินย้องจินอะโซซัมมองโบโจอองซายะอองอยู่ปุ้ยเกเรซุ่ลัดเยจี้กูมิงโนยางกงตาริสีกั้นตะจาอต้องมะฉะตะจาลุမျိုးจี้ซาอิงเกียမျိုးเนณีดัดถันดั่งนี่ไปลั่นเป็ดลุ้ชลุซ่าร้อยาก็ตက်ละซ่าร้อซ้าดิอัญญาซ้าเลยกว่าฮอดมาล่าร้อซ้าอัญญาซ้าสุบาล่ะกว่าเฮ้เก๊ะๆๆๆดาสุยิงออกปี่โกอเลลาเรล่าร้อซ้าโกสกามะท้วนไหนอบะแซ่ปိတ်ซ้าสิโกยางกงซ้าเยกอนฟู้ปัญญาเนมิเสร็จไปจ้ะยามาตะลุไม่อยากบุเลยฮอดมาตุ่ยล่ะหล่าร้อซ้าเยซี้ลิมีบัวซ้ายซี้ลิกโหรมาซี้ลิกลาลาซะมาปูเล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 หล่าร้อซ้าเยซี้ลิมีบัวซ้ายเนี่ยตื้อดาตะกอนเนาะพินทองปี้ตัวบิแกนาวเดียวถั่วกะซะมาให้โหรมาหล่าร้อซ้าเยงะเปียวกุนซ้ายกว่าอะเมเมเมโชโชโชเลเลโชเลเลโหรากะดิသာရောသာအခေါ်ဘကွာတိုင်းခေါ်တယ်ဟောဘကွာတိုင်းဟာလုံလေးကွာတိုင်းဒီအဲလောက်သလုံးတိုင်းပဲဟဲ့ခဲလာတော့ကွာကျောပါရကျောပါရဟိုပြေးလိုက်ကြရပြဟဲ့ကောင်းတဲ့နေဝကြီးစန်းကြီးစန်းဥအောင်ဇေယျနဲ့မဟာဘန္ဓုလခြေစုံမွေးလောက်မှာတန်ဖို့မရှိတဲ့ကောင်းဒီပါလားကြီးကမှန်ပြတ်လိုက်တယ်လို့ပြေးလိုက်ကြတာခွေးမဖြစ်သစ်ကောင်းပြားဝိုင်းတုတ်တယ်လို့ဟမ်တိုင်းနဲ့ထွက်ပြေးလိုက်ကြရတာကြီးစမ်းမအောင်အကိုကြီးကြီးစုတင်လိုက်တာရှင်ကျမကိုခွင့်ပြုပါအောင်နော်အေးအေးကောင်းပြီကွာကောင်းပြီကောင်းပြီကောင်းပြီဟလိုလေးကြီးစမ်းကြီးစမ်းကြီးစမ်းဖြူလိုက်လှလိုက်တယ်ကောင်းမလေးဘဲဦးကိုပုတ်ခံထားတဲ့အတိုင်းပါပဲလားဟာရန်ကုန်ရန်ကုန်ရန်ကုန်နော်ကားပေါ်ချက်ကတော့ရွှေရုံဘုရားမသိုးသင်္ကန်းရဲ့ပြန်ပွဲမှာလွန်းနေပြည့်နေလို့ပါပဲလား
တနည်းပြောရရင်တော့ကျောက်လမ်းပေါ်ရေပေါ်ထိုးနေတာနဲ့ကျူလိုက်တာကြီးစမ်းမအောင်တို့တူရလုံးကမိကြီးဘုကုံတွေလိုက်ပြီးတော့ကောက်တာတောင်မှဒီကားရေအတွက်ကိုမိချင်းမှမိမှာပါဝဲနေခွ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 ဲနေဒီကောက်ခွဲနေပြန်လားလိုက်ပါဗျာခေါင်းလုံးကဟာဒီကောက်ခွဲနေဆိုပါလားဒီကားကငါ့စီပြေးလာတဲ့ကောင်ဖြစ်ရမယ်ဟဲ့လူကြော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 ဆော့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 ဟာဟေးအဆွေးကျိုးငါ့စီဘာဖြစ်လို့ပြေးရတာတော့ဟာဟေးဟာဟေးကောင်ဆက်ပြေးပြီဗျာဟာငါဘယ်လိုလုပ်ရပါHello, hey, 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 ပြီဘယ်လိုဖြစ်လာတာလဲကွာမရီမင်းဟာကဆင်းရဲပြီးပြီးအိမ်ကပျောက်သွားပြီးပြန်လာတော့ခေါင်းမှာဒဏ်ရာဒဏ်ချက်တွေကလည်းမနှဲပါလားကွာဟင်အဲ့ဒါပေါ်မောင်ဟာလှတော်သားများရန်ကုန်ရောက်တော့ခေါင်းမှာကွန်သွေးစားပြီးတော့ခရမ်းတောင်းခေါင်းမော်ရွက်တယ်ဆိုတာလीအဲ့ဒါမျိုးပေါ်မောင်အခီစားလာပါကွာဒီပြောငါပေါ်မောင်မှာခရမ်းသီးတွေမကပါဘူးကွာအာလူသီးတွေဝေစားနေလေတာမင်းတွေ့တဲ့အတိုင်းမလားကြည်စမ်းမောင်မောင်ကြည်စမ်းမောင်မလီလီညံ့ညာတစ်ခုလုံးလဲညောင်ဒီကောက်ပေါက်စိန်နဲ့ခွာထားတယ်လို့นี่โลเยโลบาล่ะกว่าหึแกปิ๊กกูแล้วเปล้าซ้ํามองกว่าดิโลมองอ่ะเอ้กบไนก็ซ้วยจุลุพี่แล้วก็ตู้เยลุเยลุจ้องด้วยงากูซ้วยจุปิ๊บปี้ยอยฮะดันเนโลก็วั้นปี้ซอไล่จ่าดาเอ้คลีดิปลุ๊ดตุบุงขောက်แต่ไอ้ใต้มาเว้ยเอ้ตะชี้ดิชี้ทอดตวยไล่ดาลิเอ้บะเบ้มองติแต่ตู่ทุดล่ะอ้อมไม่ได้มองตบาสิแหละกว่าดาซวยไม่เต็มไม่เปี่ยวเพิ่นคู่หลุเปลี่ยนยกลาดาวะวันตายมาปอกว่าเอ้อราเยก็อฉิมียกลาลุมองเอ้บ่เอ้อราเม็ดน่ะติเสียจันได้ดาบาနမောင်လာငါမဂျုံနဲ့သီတုံးကြံမငါမထင်ဘူးမောင်ကြံကြည့်ပါဦးကွာဟောမှာကြည့်အေးကွာတကူလုံးနဲ့လေမုံလေးဝေဆုံနဲ့ကြိတ်ထားတယ်လို့ပဲတမလီကြိုးကြည့်နေတယ်လို့ပဲအလေးလေးနိုင်တာဗျာနာဟာနာနာနေမောင်အဲ့ဒီအတိုင်းဆိုရင်ရဲကလည်းအထင်မှားပြီးတော့မင်းကိုအချုပ်ထဲထည့်ထားလိုက်မှာပေါ့ဟုတ်လားအချုပ်ကြောင့်တော့မပြောစမ်းပါနဲ့တကယ်ချင်းအချုပ်ဆိုရင်လေမြောက်ငပိကြောက်တယ်လို့ငါလည်းကြောက်ပါတယ်မောင်ဟာဘယ်လိုလဲဟာပြောပါအချုပ်ထဲကဂျဘိုးကြီးကြီးမားလိုက်လားเออជីมาเจกก็รอลิปูฮากะတော့มาอခွန်เสร็จပြီးယူရတယ်မောင်ဟာလူလီလီအဲ့ဒါတရားခံအစ်စ်တွေကိုဖမ်းမိပြီလို့ပေါ့ဒါပေါ့ဒါပေါ့နှုတ်မွေးငတ်နိုင်ရွေးလीလေးဘာဒီပတ်လာကိုဖြန့်ခင်းထားတယ်လို့ဖြစ်ကုန်မှာသိကြတယ်မောင်ကဲကဲမင်းတန်ရတွေကိုရင်းနှီးကြက်ထုတ်ထိုးရအောင်မနော်ကဲသားရေမိဘမှာရင်းနှီးဆူနေဗလားဆိုတာကြည့်ပေးစမ်းမအောင်သားရေမလေးအဖေဟာအဖေရေတွေကသူ့ဘောနေနေသားသားရင်တို့အောင်မှာငါးမွေးကပြင်းနေတာလာကြည့်ပါဦးဟာဒါဘာကောင်လဲသိသိအဲ့ဒါရန်ကုန်ကျွဲဟာဟင်မင်းတို့ရန်ကုန်ကကြောက်ကြတယ်ကျွဲပေါက်နေနေကြီးနေပါလားဟဲ့ဟလူလီရန်ကုန်ကကြွက်ကြီးချက်ကတော့ဖြစ်ဟိစကိန်းထားအောက်ကဥဒရန်ကိုတနေတဲ့ဖြိုင်တောင်ပြတ်သွားမလားအောင်မရတယ်ဟာကျမောင်နေတဲ့အောင်ကြီးပေါ့လားမလို့ကွာကျွက်တရားလေညညဆိုရင်ဟိုပစ္စည်းကဒီပစ္စည်းကတတော့တော့နဲ့တရုတ်ပစ္စည်းတွက်နေလားအောင်မရတယ်ကွာအနေစမောင်ကရေမှာတလုံးကျွက်တွေတုံးရနေတာဆိုမင်းကျွက်ဆေးတွေပါလိမတုံးဘူးလားဟာအမလေးတငယ်ရင်ကျွက်သက်ဆေးတာဆိုရင်ဘာအနိဗင်မှရှိတာမဟုတ်တနေ့ကအဲ့ဒီကျွက်သက်ဆေးကိုငါသားတွေရက်စားနဲ့မှားပြီးရက်မိတာတော့လေတစ်ချက်မလဲဘူးဟာသိလားဟောလာတော့သာပြောချက်ကတော့ဖြင့်ဟုတ်ပါကွာတင်းတီရေချုံလို့ဆက်ပြလေးပါလေလို့ဆက်မအောင်မောင်အေးအဲ့ဒီမှာတမဝါယမကထုတ်ထားတဲ့ဆက်ပြတွေတွေ့လားမင်းကြိုက်တော့တာပြီးပြီပိုင်းပြီတော့ဟာဆက်ပြတွေကလည်းလေးကားကြီးမြတ်တော့မှာညာလာကြီးလားမောင်အေးကွာမထုတ်မနေရဆိုလို့တာထုတ်ထားရတာဟေးဆက်ပြတယ်ကွာတို့လှတော့ကရွှေပြုံသီးပြုတ်တော့မာတာမဟုတ်ဟူဟာဒါဆိုရင်ဒါပဲမလဲပြပြပြစမအောင်ဆက်ပြလိရအောင်ဟောဒီမှာဟေးကဲကြည်သာလိပြီတော့ရန်ကုန်ဒါတန်ကောက်ချက်ကတော့အလိုလေးတနေ့ကတူဘူးစိန်လိရတော့အန်ကြည့်ပြီးလိရတယ်ဟာဟာတူဘူးစိန်လိရတော့မှအန်ကြည့်ပြီးရတယ်ဟုတ်လားဒါနေပဲကမလဲအဲ့တူဘူးစိန်လိတဲ့အတွက်ကြောင့်
ဟောဒီမှာအသွားတွေလိတ်ကုန်တာတွေ့တယ်မဟုတ်လားဟိုက်ကြောက်ကြိုးနေဒီတိုင်းဆိုရင်မင်းသားကရေတော်မှာမခုတ်ဘူးအောင်ပဲငါလေးအာနာပါနာနဲ့တငယ်ဟင်းအိမ်နေကပ်ပြီးမြေကပ်ပြီးစားရံမှာတလန်းဝင်တလန်းထွက်အလုလိုက်ရှာလိုက်တယ်အခုကျအလုကမရသေးပါဘူးဟာရံကုန်မှာရှာရှာပါပါရိုးစင်တစ်စင်တော့တွေ့ပြီရီစာနဲ့အတော်ပဲဘလူလေးပလုတ်တို့သူတို့ရံကုန်ကရေခွက်ကဒုစီကဓမြတွေလက်ထီကျူကြီးတန်းလန်းနေပါလားဖာလူလာရမယ်ဆရာဖာလူလာဖာလူလာဖာလူလာတစ်ခွက်ပေးဗျာရပါပြီဆရာဆင်းနေပါပဲကြချဆရာချာချာဟုတ်ကဲ့မောမောနဲ့ထွက်တယ်လဲဦးမယအလူလီလီရန်ကုန်ဖာလူလာတဲ့ညံ့ချက်ကတော့ခွေးရှိရင်းနဲ့ဖြော်ထားသလားမှားတယ်ဟောဆရာဖာလူလာဘိုးလေးမားတာပါအားရမယ်မဟုတ်ရမယ်ရမယ်ဒီကမှာဒုက္ခပဲအလီဘာဘာခိုးသား40နဲ့ငတက်ပြဲမြည်တွေကငါငါရဲ့ပတ်စံထားတဲ့တိုက်ပူအင်းကြီးကိုဓာတ်နဲ့တီးပြီးယူသွားပါလားဟာဘယ်လိုလဲကွလူဖာလူလာကုန်းမပါပဲနဲ့ဖာလူလာတောက်တယ်ပေါ့ဟုတ်လားမဟုတ်ပါဘူးခင်ဗျာနေစမ်းမောင်ခဏလေးခဏလေးညာအဲကျွန်တော်လမ်းမှာကပိုင်းနဲ့ခါလို့ပါအိုးမလို့ခြင်းဘူးကွာမင်းပြောတိုင်းသာတို့ကရောရမှာလားကဲညာများတဲ့ကောင်တော့တီးကြတော့ပေါ့ကွာဟာဒီပေါ့ပြန်ဒီပေါ့ဒီမှဒီမှဒီမှဘာကိစ္စလဲအော်အဲ့ဒီအကိုကြီးတက်ခဲ့တယ်ဖာလူလာဘိုးကျမစိုက်ပေးမလို့ပါဒီမှာလာယူပါခင်ဗျာကြီးစုတင်စရာကောင်းလိုက်တာဗျာဩမလို့ပါဘူးကိုကြီးရဲ့အကိုကြီးကူညီခဲ့တဲ့ကြီးစုကထိချက်မကပါဘူးကိုကြီးရဲ့ကဲကြီးစုတင်ဖြူမနဲ့ခဏလိုက်ခဲ့ပါလားအင်းကောင်းလीစွာကောင်းလीစွာဖြူမပါလားဟင်ဖြူမဘေးကောင်ကဘဲကောင်နေကွယ်အော်အန်ကယ်ဒါဖြူမရဲ့အကူကြီးပါတောင်းမှလောက်ရကင်ရတာအဆင်မပြေဘူးလေအဲ့ဒါဒီတိုင်မှာမာလီအလုပ်လုပ်ရအောင်ဖြူမခေါ်လာတာပါအိုးဖြူမလေးရလေကွယ်တိုင်မှာလူရှုပ်အောင်လို့လူဘိုတွေခေါ်မလာပါနဲ့မထားပြစီနေအိုးဖြူမကပဲပန်းမင်းတွေကိုမြေဆွာရေလောင်းလုပ်နေတာမဟုတ်လားအကိုကြီးကဖြူမကိုပဲဇာကနှစ်ဆတိုးပေးမှာပေါ့မကောက်ဘူးလားဒီမှာအန်ကယ်ဆိုပါဦးဖြူမရဲ့အကိုကြီးကိုဒီမှာအလုံးမခံဖြူမလည်းဒီမှာအိမ်မော်အလုံးမလုပ်တော့ဘူးဒါပဲဖြူမသွားမယ်အိုးအိုးဖြူမလေးရလေကွယ်မပြောကောင်းပြောကောင်းဒီလူကိုဖြူမလေးကအလုံးခန့်စင်ခြင်းအကိုကြီးကလုတ်ခတ်မှာပေါ့ဘာမှပေါ့အန်ကယ်ရဲ့ဖြူမလေးကိုတော့ကိုကြီးရဲ့မျက်စိအောက်ကဘယ်ပြောက်ခံနိုင်မှမလဲနှာဘူးကြီးအညီကြိုက်ချက်ကတော့ခွေးရီတော်မှာသူ့ရှင်မှာဆောင်းကြောင်ထိုင်ရမှာမဟုတ်ဘူးကျေးဇူးတင်တာဖြူမရဲ့အော်မလို့ပါဘူးကိုပြေးလှတော်ကလာပြီးတော့ကရန်ကုန်မှာလीဟုတ်ကဲ့အလုရှာလိုက်ရတာအလုနဲ့တူတာဆိုလို့မယုံသိတော့မှမထောင်းရပါဘူးအော်အခုဖြူမရဲ့အစွန်းကြောင်ပေါ့လीကိုပြေးမာလီလုတ်တော့ရပြီပေါ့နော်အောင်မလီသိပြီးတော့လေဝမ်းသာမင်းနဲ့အုံးအကူကြီးရဲ့ဟိုက်တိုက်ကတိုက်ရှုပ်ကြီးဟေးဘယ်လိုတိုက်ရှုပ်ကြီးဆိုတော့လေပြောရမှာမဟုတ်ဟာအော်ဒီအိမ်မှာကားမောင်းနေတဲ့ဟိုဒရိုင်ဘာတောင်းအေးကိုသိနေမှာလားဟင်အဲဆိုပါဦးကိုတောင်းအေးနဲ့အန်ကယ်ကြီးရဲ့ဇနီးမမကြီးကအန်ကယ်ကြီးရဲ့ကွယ်ရမှာဖောက်ပြန်နေတာကိုကြီးရဲ့ဟောရာအဒီကြောင့်အန်ကယ်ကြီးကမသိဘူးလားအောင်မလီတိတာပေါ့ကိုကြီးရဲ့တိလို့လဲလေမင်းမြောင်တကြည်ကျင်နဲ့ရမ်းဖြစ်နေတာလीတကြည်ကျင်ဖြစ်တာကအရေးမကြီးပါဘူးသူများဒရိုင်ဘာနဲ့ဖောက်ပြန်ရမလားဆိုပြီးတော့ကအင်္ဂကြီးကဖြူမကိုလीဖောက်ပြန်မှုစ조사နေရင်ခက်မဲဟုတ်ဟုတ်ဟိုမမပြောရင်းစီမမကြီးတောင်ဒီဘက်လာနေပြီဟဲ့ဖြူမရှင်မမကြီးဒါကအိမ်မှာမာလီအလုပ်ခန့်လိုက်တဲ့ဖြူမရဲ့အကူကြီးဆိုတာလားကွယ်ဟုတ်ပါတယ်မမကြီးအဲ့ဒါဖြူမရဲ့အကူကြီးလीအေးဖြူမရဲ့အကူကြီးရောကြိုက်သွားပြီယောက်ျားဆိုဒီလိုအားကောင်းမောင်းတန်မျိုးမှာပေါ့ကွယ်
လေဖေဖေဖေဘုတော်ယောက်ျားဆိုရင်ပေါင်းတို့တော့မှရှောင်းဝဲမိမှာမဟုတ်ပါလားဟာကဲမင်းအန်ကေကိုမမတို့အပြင်သွားတယ်လို့ပြောပြပါကွယ်ဟုတ်ကဲ့မမကြီးအဲညသာလည်းအပြင်မှာပဲစားကြကြမယ်ဟုတ်ကဲ့ဟုတ်ကဲ့မောင်တောင်းရေးရေခင်ဗျာမမတို့သွားရရအောင်ကွယ်ဟုတ်ကဲ့မမလာပါပြီမိမရုပ်ဖြစ်ကတော့ဇိန်နမနာနီတူတုံစင်အမွှာမွေးသလားအောင်းမိနေရတယ်အေးကြီးစမ်းမောင်ညင်ညင်ညင်မင်းဘာကြောင့်များချစ်ချင်နေဘဝဟောင်းငါပြုစုကြောင်းညောင်ချင်နေညင်ညင်ညင်မင်းဘာကြောင့်များချစ်အန်ကေကြီးဖြူမိုက်ရေရှုကနာဟမ်မွေးနေနဲ့ခွေးမကြီးထကြီးဝှချီဖြစ်တယ်ဖြစ်နေတယ်။ဘာပြအကြံယူနေပါလိမ့်။ရှင်ရှင်ဒါဘာလို့တားလဲဟင်ဘာလို့တားလဲအန်ကောဖြူမလေးရလေကွာကိုကြီးကိုမကြောက်ပါနဲ့ဖြူမလေးရလေအခုလို့ရေဆိုးနေတဲ့ထမင်းကိုရင်ရှားထားလိုက်တော့တကယ်ကွာဗီးနပ်ရုပ်တုကလေးကြာနေတာဒီမှာအန်ကောအန်ကောဘာတွေလာပြောနေတာလဲအန်ကောဖြူမနာအန်ကထွက်သွားပါနော်ဖြူမအော်လိုက်မယ်နော်အန်ကဖြူမလေးရလေကွာဖြူမလေးရဲ့အလှကွန်ရက်မှာအကိုကြီးတယောက်ကမယုံနိုင်မကန်နိုင်ဖြစ်နေလို့ပါဖြူမလေးအိုးဘာလို့ပြောနေလဲချစ်တယ်မို့လားဟင်အချစ်ဘူးဟမ်ချစ်နော်နော်နော်လူရမကြီးရှင်းရနော်ချင်းလို့ပါဖြူမလေးအိုးမရဘူးမရဘူးတော့ပြောနေမှာဖြော့အော်လိုက်မယ်နော်ဒီမှာအော်လိုက်မယ်နော်ဟမ်ဟမ်ဟမ်ဘူးတမောက်ကေဘောဟေ့ကမင်းပါလာရှုပ်တာလေခမည်းတော်ရကတေသုံးညံတော်ကိုဗျာဒီပုံတိုင်းသာဆိုရင်ခမည်းတော်ဤရှိဝါလက်တော်မှာဖြတ်မသွားရပါဘလားမသိဘူးအကိုကြီးရောက်လာတာအချိန်မီလို့သာပေါ့ဖြူမကြီးစုတင်လိုက်တာအကိုကြီးဟေ့ကဒီနေရာမင်းအခုထွက်သွားတော့ဘာသွားမှာပါမလေးကျုပ်ကလည်းသွားမှာပါတို့ကြခမည်းကြီးကလေအပေါက်ဆိုရင်ဇာဝီတော်မှရှောင်းတာမှမဟုတ်ပဲတဲ့လေငါတော့အေးရလေကွယ်မမကိုလှုပ်ပါဦးချစ်လို့တော်ကြအယိုးရီကျူးကြည့်ကုန်မှဖြစ်လှုပ်ပါကွယ်အယိုးကြည့်ပါကြည့်ကြည့်တောင်းရလို့ချစ်ရပါလားဟုတ်လို့စိတ်ရှိလက်ရှိချစ်ရမှာလေနော်ဟေးဟမ်မေဒီခါနဲ့ဘာဝင်လို့တာလဲမနစမနစလာကြည့်တာပါအဲဟောပေါ့ပေါ့ဖြူမကိုလာရှာတာပါခင်ဗျာအိုးဒီမှာဖြူမမရှိဘူးကွယ်မင်းခုချက်ချင်းဒီခါနဲ့ဖတ်သားဆံပါကျုပ်ကလည်းမာလီဆိုပေမဲ့ဒီပန်းမြို့ကိုတော့စိုက်ဖို့ဝါသနာမပပါဘူးခင်ဗျာ။ဘာပြောလဲ။ဘာပြောတာလဲ။ဘရုမဆရုပ်ထဲကပေါင်တူဟာယူရီးယားကကလို့မရပါနဲ့။နှစ်ပါးသောကတော့ကလို့ရတယ်ဆိုတော့ကျုပ်ကနားလဲပါရဲ။ကျုပ်သွားမယ်။လို့ပါအောင်အန်ကေ။ဘာဖြစ်လာတာလဲ။အကံမွေးမှာမမလေးမူးလာလို့ပါခင်ဗျာ။ဟုတ်ဒါဆန်းလားကွာ။မဟုတ်ဘူးအန်ကေ။ဟိုဒီတကမူးလာကအဲ့ဒါလို့မဟုတ်ဘူး။မူးတဲ့လူကအမူးသောလို့၊ပွေတဲ့လူကတထွေးကြီးပွေလာတယ်လေကွာ။ကဲဘာပြောဦးမလဲ။မဟုတ်ဘူးအန်ကေမဟုတ်ဘူး။ဟိုဒီတကမမလေးမူးလာကယောဂာနဲ့မူးလာပါ။ကဲကဲဟိုမမလေးကိုလေဟိုဒီအိယာပေါ်ချပြီးတော့ကျွန်တော်ဆရာဝန်ပြေးခေါ်လိုက်ပါမယ်နော်။မင်းချိုက်တယ်လို့သာလုပ်ကွာ။ထုတ်ပေးကွာ။ดาน้อยะคะมาปูยาววิสัทโธอ่ะไม่ดีไหนไม่ไหนเนี่ยผิดนี่ซะดาမျိုးบ่คุโลไอ้ทุ่งเสียวนก็ตะเส้นจนเราเนี่ยณรงโยกอทุกข์ฐานะโกตินปุซ้ําตัดไล่ดอลุน้าเนี่ยเฉยนี่อํานโกตี้ชิยาดาบ่ล่ะမပေါ့နဲ့ဥပမင်းယောဂရှင်ကရုပ်ပြည့်စိတ်ထိတ်ကြီးစီကကြီးကြီးတွေးခဲ့ရင်တချိန်တစ်ခါတည်းနဲ့ရှော့ပြစ်ပြီးသေးသွားနိုင်တယ်ဗျဟုတ်ပဲဒီတစ်ခါတော့ကြားစကားနဲ့ပြောရင်နှကောင်စားပြီးကင်းဝင်ငှက်ပြစ်သမားစကားနဲ့ပြောရင်တစ်ချက်ထဲနဲ့ငှက်တစ်ကောင်ဟမ်ဒီကောင်ကပထမသေးဒီကောင်မကဒုတိယသေးဒင်းတို့နှစ်ယောက်ဖေးပြီးတော့
ငါနဲ့ဖြူမာလေးကနှစ်ယောက်တည်း။ဦးစိတ်ချပါမောင်လေးရေ။ပညာရှင်ကြီးကာလီဒါတတောင်းမှမိမတက်လို့တည်ခဲ့ရသေးရပဲ။ဟာဗျာ။ထင်းကဘာပညာများရှိလို့တို့။ကဲ။ဒါဆိုရင်လည်းမမအစီအစဉ်ကိုမြန်မြန်စီစဉ်ပါတော့လားမမရဲ့မမနဲ့ကျွန်တော်လူသိရှင်ညာနေကျင်တော့ပါစီယာနေရမှာပေါ့မောင်လေးရဲ့ဟော်ဒီမှာတွေ့ရလားဟမ်အနုမတန်မှအစွန်းထက်လာတဲ့ပစ္စည်းလေးအဲ့ဒါဘာလို့ခလေးလဲမမရဲ့အော်ဟောရာကလူတယောက်ရဲ့သွေးလဲပတ်မှုကိုစက္ကမအတွင်းရက်စနိုင်တဲ့အစိအွဲ့သိရလားဒီအစိကိုရင်းတောင်းနေကြ Blood Liver ထက်လာရင်ဟုတ်တယ်မမမနေ့ကကျွန်တော်တို့အတွက်နိဗ္ဗာန်ပုံကလေးဖြစ်သွားပြီမမရဲ့ဟမ်ဒါပေါ့ဟေးဟေးဖြူမဖြူမရှင်းနားပြန်ကဘာလို့မလဲမမမောင်ကြီးရောမောင်ကြီးမောင်ကြီးအော်နားနေပါပြီအရှိပါရဲ့အင်္ဂယ်ဘာဖြစ်လို့လဲခင်ဗျ။ဟုတ်မင်းတို့မမကြီးလေမူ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 လဲသွားလို့ကွာအဲ့လူချပောင်းကွာလူချပောင်း။ဒါဆိုရင်ဘာလို့ပြရမလဲအင်္ဂယ်ကျုံ။ဟုတ်တယ်အင်္ဂယ်ဘာလို့ပြရမလဲ။မောင်ကောင်းကြီးကိုခေါ်ပြရပါကွာ။မောင်ကောင်းကြီးလေမောင်ကောင်းကြီးကိုရှိရလားရှိရလား။ရှိပါရဲ့အင်္ဂယ်ရှိပါရဲ့ဟိုကိုတောင်းကြီးကိုကျွန်မတောက်ခေါ်လိုက်ပါမယ်။အေးဘာဖြစ်နေလဲအင်္ဂယ်။မင်းမမလေအင်္ဂယ်နဲ့စကားများရင်ရုပ်ပြမူးတယ်လို့ကွာလို့ကွာ။အဲ့ခုတိသတိမရသေးဘူး။ကွာကိုရောင်နဲ့ကတ်ထုတ်ပြီးတော့လေကောက်မြန်လည်းမြန်မြောင်မြန်မြန်မောင်းပြီးဆောင်မြန်မြန်ခေါ်ရကွာကြားလာကြားလာဟုတ်ကဲ့အကေကျွန်တော်သွားလိုက်ပါမယ်အေးလဲသွားရှာပြီးတလောင်းဘယ်လိုပြောလိုက်တယ်အင်ကေအိုးဘာမှမဟုတ်ပါဘူးကွာကဲကဲမင်းတို့ခုနေကိုနေကြလိုအပ်မှခေါ်လိုက်မယ်ကြားကြားလာဟုတ်ကဲ ဒီနေ့အင်ကေကြီးကြည့်ရတာပုံကဘလူးရဲ့မြို့ပြီးတော့ကျွေးအောင်ကစားနေပြီပါတက်ထားတဲ့အတိုင်းပဲ15မိနစ်အတွင်းတော့ဖုန်းဆက်နေပြီ။ဒီဘေးစလုံးဘရိတ်တွေဖြုတ်ထားလိုက်။ဒီကောင်ဖေမသေးပါစား။ဟယ်လိုပြောပါကျွန်တော်ဘာမြင်မှာ။အော်ဥပမြင်လား။ဒီလိုပါခင်ဗျ။ဥပမြင်ရဲ့ကဟာမစ်တီကြောက်တဲ့ထိုးကြသွားလို့ပါ။ယာဒါဆိုရင်ဒရိုင်ဘာရဲ့အခြေအနေကရောဘယ်လိုရှိပါလဲခင်ဗျ။ဥပမြင့်ဒရိုင်ဘာကတော့ဥကောင်းတစ်ခုလုံးကြေမွသွားပြီးနေရာမှာနေမဲ့ပွဲကြီးမိတည်သွားပါလေ။ဟာဖြစ်မှဖြစ်ရလေဗျာ။ဒါဆိုရင်ကျွန်တော်တို့တစ်ဆီလောက်အကူအညီပေးပါခင်ဗျာ။ဘာအကူအညီပေးရမလဲပြောပါဥပမြင့်။ဖြစ်နိုင်ရင်ကျွန်တော်ရဲ့ပျက်စီးနေတဲ့ကားနဲ့ဒရိုင်ဘာရဲ့အလောင်းကိုအိမ်အမှတ်၅လေးလုံးရွှေတောင်ညာလန်းကကျွန်တော်အိမ်ကိုပို့ပေးပါလားခင်ဗျာ။ဟုတ်ကဲ့။နိုင်ရိုင်းအတွင်းပို့ပေးပါမယ်။ Okay thank you.ဟုတ်ပြီအောက်ထပ်မှာတော့ငါရဲ့ရုပ်တမာမအတွက်ပေမင်းအခေါ်ရောက်နေပြီ ਨੇ သူကြောင်းကြောင်းအမှုရေးအမှုရှင်အောက်ထပ်မှာမောင်သောကြီးကကာဟွန်တီးပြီးခေါ်နေတဲ့သူတွေကွယ်သွားလိုက်ပါဦးဒီကောင်လေးညကြီးမင်းကြီးဘာကိစ္စများပါလဲသွားပြန်ပြီနောက်တလောင်းရှင်တို့ညကြီးမင်းကြီးဘာကိစ္စလာကြတာလဲရှင်ဥပမင်းကပို့ခိုင်းလို့ပါဟိုဒီမှာကားမောက်လို့ခေါင်းပြပြီးတည်သွားတဲ့ဒရိုင်မာရဲ့အလောင်းဟာဟာဟာလုံးကြပါဦးလာပြီအင်္ဂလာလာပြီဘာဖြစ်လို့လဲဘာဖြစ်လို့လဲဘယ်လိုဖြစ်ကုန်ညရလဲအင်္ဂလာဟုတ်ပါတယ်ဘယ်လိုဖြစ်ကုန်ညရလဲဟင်တကူလုံးလေးအေးဆက်သွားပါလားကြည့်ရစမ်းပါဦးကွာမင်းတို့မမကြီးတောင်းရင်အလောင်းမြင်လို့ရုပ်ပြက်ထိတ်လန့်ရှော့ဖြစ်ပြီးတွေ့သားပြီနဲ့တွေ့တည်သွားပြီနဲ့တွေ့ဟုတ်ဒီမမ
က်မရှိတော့ဘူးမမကြီးတော့အသက်မရှိတော့တာသေချာသွားပြီအန်ကလေးကဲဖြူမရှင်ဦးခန်းနေရလေဟုတ်ကဲ့ဟုတ်ကဲ့လက်လေးပဲတစ်ခွက်သွားယူစားမှာကွာဟုတ်ကဲ့ဟုတ်ကဲ့ဘလို့လေးတောင်းကြီးနဲ့မမကြီးတွေချစ်ချစ်ကတော့ရှင်မွေးလို့နဲ့မင်းနန္ဒာကြီးနဲ့နင်းလန်းငါလာပါလားအော်အန်ကရော့ရော့ရော့ဒီမှာဘလက်ကလေးပဲရလာတယ်အာရေနေပူတာအမလေးပူလိုက်တာဘလို့ချက်ပါလေตั้วပြန်มีနောက်ထပ်တစ်လုံးมาล่ะဟလိုလီဒီတစ်ခါမှတကယ်ကို3ယောက်ပေါင်း3လုံးကြော်ပါလားကြည်စမ်းကြည်စမ်းကဲဖြူမကြီးရှင်ကိုကြီးသက်ဆိုင်ရာမူကင်းရဲ့ဖွဲ့တွေကအနုလုံပရိလုံလာရောက်စစ်ဆေးကြည့်ရလို့ဖြူမနဲ့ကိုပြီးအေးတို့ရာဇုပြစ်တံကလုံးဝလွတ်သွားကြပြီလေဟာဟုတ်တယ်ကိုကြီးဟုတ်တယ်ဖြူမနဲ့ကိုကြီးတို့ဖျားမာတာပဲအန်ကတောက်တဲ့အရက်ကိုဖြူမကကိုယ်တိုင်ငှက်ပေးပြီးတော့ဖြူမဖြစ်လေဒီအမှုကမလွတ်တော့ဘူးထင်တာကံကောင်းပြီလို့ပေါ့ကိုကြီးရေလစ်ဆက်သက်တော့မမကြီးကအန်ကကြီးတောက်တဲ့အရက်ပလေးနဲ့ပဲဆိတ်ခတ်ထားတယ်ဟုတ်တယ်ကအန်ကကြီးကဒရိုင်ဘာတောင်းရေးမုန်းတဲ့ကောက်ဘရိတ်ဖြုတ်တယ်တောင်းရေးသေးတော့ကတောင်းရေးအလောင်းမမကြီးမြင်အောင်ပြမမကြီးကနှလုံးရောကနေမလို့ရှော့ဖြစ်ပြီးသေးအင်ဒရီယာရန်ကုန်ထက်တန်းဟောလောကရဲ့တကယ်ဖောက်ပြန်မှုစစ်မှန်နေပါလားရှုံးမလိုက်တာကိုကြီးရေခဲပါဖီမယာလောဘဒေါသမောဟတွေဖုံးလွှမ်းနေတဲ့ဒီရန်ကုန်ကတော့ပြန်သာရသာကြီးကြောက်သွားပါပြီဟိုရောက်မှာပဲရေဘဲထောင်းတော့တော့ပေါ့ဟာလူလှတော့ကိုပြန်ညက်ပါစို့ဖြူမလေးကိုပြေးနေတူလှတော့ကိုလိုက်ခဲ့မှာမလားလိုက်ခဲ့မှာပေါ့ကိုကြီးရေလိုက်ခဲ့မှာပေါ့လှတော့ကိုဖြူမတို့ပြေတော့သွားချမ်းမလဲအခုသွားမယ်လေဒါဆိုရင်သွားချစို့ဟလိုလီဟန်ကြလာကြီးသားနိုင်ရင်ကန်ရေစားနာရွေးမနော်ရင်ရှားလေးနဲ့ဟွန်းငကိုကြပြေးလေသွားတယ်လို့လှတော့သားยัวเปลี่ยนหละจักก็တော့ဖြင့်หนาบ่กว่าหนาบ่หนาบ่ลောบะโทสะโมหะคงมันมีจีจามาจาย่วยญาปู่มงล้วยาเมียยินคงล้วยกันนาโลပူပြင်းလာတာယုံဓမ္မစိုးတရားခေါမရတာတခုနဲ့တူဖို့မျက်နာတွေကုန်ဘဝင်မငြိမ်းအင်းရန်စိတ်ကပြမန်းဘုံရန်ကုန်မြေမှာစိတ်ကုန်မပေါ့ကြလာတော့ဘူးလေရန်နာကောင်းပဲရအောင်လူငယ်ခန္ဒီရှင်ကြကြော်နေရဲ့လာရောသားမြတ်ရန်ကုန်ရောက်တော့ကက်ဆက်ဇာလန်းတွင်အကယ်ဒမီကောလိပ်ရှင်လေးဝင်းချစ်မိုးဆွေတီဘောတက္ကသိုလ်ခင်မာကြီးရုပ်ရှင်ဝင်းမြင့်ဒေသမကျော်ဝင်းအောင်မြတ်မြတ်ဆန်းယူယူခိုင်တို့ကပါဝင်ပြုတ်ဆောင်ထားကြပြီးဂီတစာဆိုနိုင်မင်းထွေးရဲ့တေးရတာများကိုဗီဒီယိုဓာတ်ပြားအစိုးရတန်းထွန်းလေးတေးလန်ရှင်ခမောင်တန်းတို့ကစန္ဒာဦးတန်းစီအဖွဲ့နှင့်တွဲဖက်ပြုစုထားကြပါတယ်တပြည်လုံးဖြန့်ချီရေးအတွက်ဇော်မင်းဦးတေးတံတွင်အမှတ်319ဘိုးချုပ်လမ်းနှင့်ဂါလန်တောင်မှဖြန့်